ပြန်တော်မူကံဤကြတော့ပြန်တော်မူကံဤချိန်ထိသူကဘာဖြစ်လဲဆိုတော့ဒေနာမကျသွားရသူအနှစ်ကတော့2000ကာလပဲလို့တရားအားထုတ်ခါတာပဲတို့မဲ့လို့သူ့မှာအစွဲလေးရရှိတာဥပါဒါမခေါ်ရအစွဲလေးရရှိဩငါပြိမြန်လေးမျက်ပင်လေးတွေငါ့ချောက်ပြတ်သွားတယ်ငါဒီမှာငါ့မှာပြည့်စစ်တယ်ဒီပြည့်လေးကမှဇန်တဘာဘာနဲ့တွေ့ဒေနာကြားမယ်ဆိုပြီးတော့ငါစီစဉ်ထားတာဒီနေ့ချိန်ထိကဧကာနိထိကျွန်တော်မူကနေ့အထိဟိုကမတွေ့ဘူးရန်တဘာမှာအဖုံတွေ့တော့မှဒေနာကြားခွင့်မရှိဘူးဆိုတော့ဘာမဟုတ်တဲ့ဒီပိမ့်မယ်လေးဆွဲပြီးတော့သူကတည်ပါတာတည်ပါတာဘာဖြစ်လဲဆိုတော့ငကားပိတ္တာဖြစ်ဘာဖြစ်သွားလဲငကားပိတ္တာဖြစ်ပြီအဲ့ဒါဘာဖြစ်လဲဥပါဒဏ်ကြောင့်ဖြစ်တယ်တကယ်ဆိုလို့ရှိရင်စဉ်းစားကြည့်ပါလားသူကအနှစ်2000ကာလပတ်လို့ရဟန်းတိလဖြစ်ချင်းလာတာပဲရဟန်းတိလတွေကိုသူအားကိုးလို့ရတော့ပဲဟောဒီကနေ့ကျတော့သူစိတ်ကဘာဆွဲနေလဲဆိုတော့ကောင်းတဲ့ဥစ္စာကိုမဆွဲဘူးသူဒါလေးကိုဒေသနာမကြားသွားရဘူးဆိုတော့သူတွေကစိတ်ကနှလုံးမသားရဖြစ်တယ်နှလုံးမသားဖြစ်တဲ့အခါကျတော့အဲဥပါဒအစွဲစိတ်ကြောင့်မလို့ဒီကနေ့ကလည်းကျတော့ငကားပိတ္တကြီးပါဖြစ်တယ်အဲ့တော့ငကားပိတ္တအကြာကြီးဖြစ်နေတာအကြာကြီးဖြစ်နေတာဟောသူဆက်လာတော့အရှိကြီးပါနောက်ဖရာတစုတစုပွင့်တဲ့အခါကျတော့မှသူကဟိုလေးမဖြစ်သေးဘူးမချွတ်သေးဘူးငကားပိတ္တကြီးပွားနေနေတာပဲနောက်ပိုင်းကျတော့တူတူပြောရရင်တော့ဖရာနဲ့တွေ့တဲ့အခါကျတော့ဖះရတော့တိတာပေါ့သူအကန့်တပါမျက်စွာပြတ်လက်ထက်ကဒီရဟန်းဘွားနဲ့နေခဲ့တယ်အဲ့ဒီလောက်ဒီလာတွေဖြစ်ခဲ့တယ်ဒီအကြောင်းထီတူးကြောင့်မလို့သူပြိတ္တာဖြစ်နေစာခေါ်တော့မျက်စွာပြတ်လက်ထက်ကြတော့မှဖះပွင့်ပြီဆိုတဲ့အတန်ကြတော့မှအဲ့သူဖះနဲ့တွေ့တဲ့ရှောက်တပြီးတော့ခုနပြောတော့ပေါ့ရဟန်းတရားတွေကြည့်ကြပေါ့များအထုတ်ရှင်ပါတယ်တပြီးတော့ဒီလိုရောက်မလို့ဒီဥပါဒစိတ်နဲ့တေလို့မလို့တပြီးတော့ခုငကားဖြစ်နေပါလေဆိုအေးအမေတလိဆန်ဘွားနဲ့မတရားဖို့တရားမရနိုင်ဘူးပရိသံဘွားနဲ့မတရားပူတရားမရနိုင်ဘူးပရိသံဘွားနဲ့အတက်နဲ့လုံနိုင်တာဒါနတိလာသမထတော့ပဲဒါနတိလာတော့ပဲလုံနိုင်တယ်။မေဝိပဿနာပွားလို့မညာဖွညာရဖို့မလွယ်ဘူး။အဲဒါကြောင့်မေလူဘွားကိုရအောင်လို့ဟိုးနဲ့လူဘွားရအောင်လို့လူဘွားရမှမညာဖွညာဆက်အောင်မေတရားတွေပွားများအထောက်ရပေး။အဲအဲ့ဒါကိုကြောင်းပြပြီးတော့အခုနောက်ယုကနဲ့ကိစ္စမနုဿပတိလာဘောကိစ္စမစ္ဆာနာစီဝိတာကိစ္စတတ္တမတဝနာကိစ္စဗုဒ္ဓနာမုပ္ပါတောဆိုတဲ့ကာထာလေးကိုပြောတာဗျာဟောတာညာကိစ္စ၄မျိုးလို့လည်းခေါ်တာပေါ့ကိစ္စမနုဿပတိလာဘောမနုဿပတိလာဘောလူဘောကလူဖြစ်ကိုတဲ့ကိစ္စရခဲ့တယ်တဲ့အဲနှကားကိုခရဟောလူဘောကလူဖြစ်ကိုရခဲ့တယ်ဆိုတော့ဒီမှာအခုပြောနေကြမှာပေါ့လောကပြောပြလူဘောကဘာခက်လို့လဲဟုတ်လားဇာကနဲ့တေရမလူတွေရခလေးဖြစ်တာပဲလူဖြစ်တာပဲလို့အောင်းမိအဲ့လိုပြောတာမဟုတ်ဘူးလူဘလူဖြစ်ကိုရခဲ့တယ်ဆိုတော့ဘာပြောလဲဆိုတော့လူသေးပြီလို့ရှိရင်လူပြာဖြစ်ကိုခဲရင်လူဘရောက်ခဲရင်ဒါကိုပြောလူသေးပြီလို့ရှိရင်လူပြာဖြစ်ကိုခဲရင်ဒါကဘလို့မြတ်စွာဘုရားနခတိကတော့မှဟောရတယ်ဟုတ်လားယန္တိကိုတရားဟောတဲ့ခါကျတော့ယန္တိပရိသတ်ကြီးကိုတရားဟောတဲ့ခါကျတော့ညီကြီးဘဝမြေမုံလေးလက်သေးဘောတည်းပြီးတော့ယန္တို့မြင်ကြရလားငါတို့ဘုရားလက်သေးဘောကမြေမုံမြင်ကြရလားမြင်ပါလေဗျာเอ้งาพะยะเนี่ยแต่เบาะมีมုံเนี่ยไห่มาบริมีอยู่ออกมาชื่อเนี่ยมีมုံนี่ชื่อตั๋วกะเบยอ่ะเนี่ยเนี่ยยามนี่อูมีเนี่ยตั๋วพะยะเนี่ยเนี่ยตั๋วพะยะแต่เบาะมีมုံอ่ะชื่อตั๋วเลยสอยีตั๋วหลุยาบาเลยพะยะมีชื่อเบาะมีมုံเนี่ยก็เบลูนี้นะมาตะบี้แล้วไม่ยีตั๋วไหนบ่าวยาจ้าบาเลยเนี่ยตั๋วพะยะไปเนี่ยอุปมามันไหนฉันออกบ่าวพะยะเปียวชอบแต่กะยาพะยะเอ้ยานโหไอ้สุเวงาพะยะเนี่ยแต่เบาะအခြေအတွက်ရှိတဲ့မြုံမုံလောက်ပဲလူတွေတည်ပြီးလို့ရှိရင်တုက္ကဋိဘွားကိုရောက်ကြတယ်။ငရေတလေးစားပြိတာသူတွေကဆိုတဲ့အပေလေးဘွားကိုရောက်တဲ့ပုဂ္ဂိုလ်တွေကတော့မြေကြီးဘွားမြုံမုံနဲ့အခြေအတွက်အမျှပဲဆိုတော့လူဘွားရခဲ့လားမရခဲ့လားဆိုတာထင်ရှားတယ်။အပေလေးဘွားကိုဆင်းတယ်မများဘူးလား။များပါဗျာ။အေးနောက်တစ်ခါနောက်တစ်ခါဘုရားဟောတယ်ကာဏကိစ္စဘတ်တော်တဲ့။သမုဒ္ဒရာထဲမှာမျက်စိကနေတဲ့လေကြီးတစ်ကောင်။သမုဒ္ဒရာထဲမှာမျက်စိကနေတဲ့လေကြီးတစ်ကောင်သမုဒ္ဒရာထဲမှာသွားနေတယ်အနှစ်တရာကြာမှသမုဒ္ဒရာပြည်မျက်နှာပြင်ကိုတခါပေါ်တယ်အဲဒီသမုဒ္ဒရာထဲမှာပဲတဘိုးလုံးကြီးကမျောနေတာအညာသားတွေလည်းဒီမှာလဲတဘိုးလုံးပေါက်ရှိနှစ်ပေါက်ရှိအဲဒီတဘိုးလုံးကြီးကလည်းမျောနေတယ်တဘိုးလုံးကြီးကလည်းလေတံနှိုင်းတံမိုးတံနဲ့သူသွားနေတဲ့နေရာသွားနေလက်ကလည်းမျက်စိကနေအနှစ်တရာကြာမှသမုဒ္ဒရာပြည်မျက်နှာပြင်ကိုတခါပဲပေါ်တယ်အဲဒီလိုမျိုးလက်ပေါ်တဲ့အခါအနှစ်တရာကြာမှလက်ကလေကောင်းလေးကတမုဒ္ဒရာရှင်မျက်နာပြတဲ့ပေါ်တဲ့အချိန်နဲ့တမုဒ္ဒရာထဲမှာမျောနေတဲ့တဘိုးတို့ရဲ့အပေါက်ကခေါင်းနဲ့တမုဒ္ဒရာလက်ရဲ့ခေါင်းနဲ့အပေါက်နဲ့စွပ်မိကောင်စွပ်မိတယ်လူဘဝအရေးချက်တွေရခဲ့တယ်ဟောဘယ်လိုရခဲ့လဲ
လက်ကလည်းကားနေရတော့အနှစ်တရာကျမှဘယ်နေရာပုံမှန်မသိပေါ်ချင်တဲ့နေရာပေါ်လာပါသမုဒ္ဒရာထဲမှာထုံတော့ကလည်းသူညောနေတာတခုတော့ကလည်းသွားချင်တဲ့နေရာသွားနေအေးသူတို့နှစ်ခုလားစွမိတော်စွမိပဲလူဘွားဖြစ်ကိုရအောင်ခဲရနေတာလူဘွားရအောင်ဘယ်လောက်ခဲရနေဆိုတာသိရနော်နောက်ကိစ္စမေဇာနာဇီဝိတံမေဇာနာဇီဝိတံအတ္တရှိဖို့ကျမ်းမာဖို့အနာရောဂါကင်းဖို့ဆိုတာလည်းကိစ္စရာခဲခြင်းတစ်မျိုးပဲအတ္တရှိဖို့ကျမ်းမာဖို့အခုခေတ်မှာကြည့်ပါလားယောဂါတွေအမျိုးမျိုးရှိတာတေတာတွေလည်းအမျိုးမျိုးတည်နေတာအတေဖို့အကြောင်းတရားအများကြီးယောဂါတွေလည်းအများကြီးယောဂါဆိုအစားဆုံးနဲ့နေတာအာဒီကိစ္စမှာလည်းအတ္တရှိဖို့ကျမ်းမာဖို့ဆိုတာလည်းမြတ်စွာဘုရားရာခဲခြင်းတစ်မျိုးပဲတဲ့နောက်ကိစ္စံတတ္တမတဝနံတဲ့မင်းတို့လူဖြစ်လာပြီဆိုရင်တော့မှတတ္တမတဝနသူတော်ကောင်းတရားတွေနာကြားမှုခရင်နေတယ်သူတော်ကောင်းတရားအခုလူဖြစ်တာအချက်လူတွေအများကြီးပဲလေဘာသာပေါင်းတို့လူပေါင်းတို့နေရာတွေဒီမြတ်စွာဘုရားရဲ့တရားတော်တွေကိုနာကြားဖို့ဆိုတာလူနည်းစုပဲရှိတာကမ္ဘာမှာတန်ပေါင်း6000ကျော်9000လူပါရှိတာပဲဗုဒ္ဓဘာသာဝေဥိယတန်3000ကျော်လောက်ပဲရှိတာကျန်တဲ့ဥစ္စာအခြားယူပါတာဘာသာလူတွေပုံကူတွေများအဲ့တော့လူပဲလူဖြစ်냐တော့လည်းပဲဒီတတ္တမတဝနဆိုတဲ့သူတော်ကောင်းတရားကိုနာကြားဖို့ဆိုတာလည်းပဲအင်မတန်ခဲရင်တယ်လူကြီးတွေနဲ့အချိုးစားတဲ့တွက်ကြည့်ပါဘုရားဗလာရတကဘာမှတန်တော့အကြောင်းတော့ပဲရှိတယ်။တန်တဲ့ပါတာတွေကအများကြီး။အဲ့တော့ဒီလိုမျိုးလူပြည့်ပြန်ပညာတော်လည်းပဲသူတော်ကောင်းတရားတွေကိုနာကြားဖို့မှတ်ဖတ်မှတ်ဖို့နဲ့ပြန်ထီအောင်ရောက်ဖို့တရားတွေကြည်ညာပွားများဖို့ဆိုတာကလည်းခေရဲ့တစ်မျိုးပဲတဲ့မြတ်စွာဘုရား။နောက်ကိစ္စကိစ္စဗုဒ္ဓနာကိစ္စံတတ္တမတ္တရနာကိစ္စဗုဒ္ဓနာမဟုတ်ပါတော့ဗုဒ္ဓနာမဟုတ်ပါတော့ဖျားပွေရာအခါကာလနဲ့တို့မဟုတ်ဖျားသာသနာတော်မြတ်ကြီးနဲ့ကြုံတွေ့ဖို့ဆုံတွေ့ဖို့ဆိုတာလည်းပဲတဲ့ကိစ္စရာခဲခြင်းတစ်မျိုးပဲเนาะဘုရားကုပ္ပိနိဗ္ဗာန်ဆန္ဒနှစ်ပေါင်း2500ကျော်ပြီတတ်တော်ရှင်သာဘုရားနဲ့တော့မဖူးလေးရတို့မယ်လို့ဘုရားထားခဲ့တဲ့ပရိယတိသာသနာပฏิပတ်တိသာသနာပြိဝေဒသာသနာဆိုတဲ့သာသနာ၃ရပ်မှာတော့ဘုဘုံတို့ဒီမှာတည်နေတော့တွေ့ရတယ်ကြုံရတယ်ဆုံးရတယ်အဲ့ဒါလူပြီးသွားကြလားနတ်ပြီးသွားကြလားဗြဟ္မာပြီးသွားကြလားနိဗ္ဗာန်မျက်မှောက်ပြုကြလားဟောဘုရားဟောထားတဲ့တရားတွေနဲ့ကြုံတွေ့နေရတယ်ဘုရားနဲ့တွေ့တယ်လို့ပါပဲတို့ပဲအဲ့လိုတွေ့ဖို့ဆိုတာကလည်းကိစ္စရာခဲနေခဲရင်းနဲ့ပြောတာအဲ့ရောက်မလို့ငကားကြီးကိုပြပြောတာမင်းလူဘွားလူဖြစ်ကိုရဖို့ဆိုတာမင်းခဲရင်းနေဟုတ်လားလူဘွားလူဖြစ်ကိုရပြန်တော့လေကြမ်းကြမ်းမာမာနဲ့အသက်ရှိဖို့ကလည်းခဲရင်းနေဟောသူတော်ကောင်းတရားတွေနာကြဖို့ကလည်းခဲရင်းနေငါဘုရားကိုတတ်တော်ထင်ရှားမှီဖို့တို့မဟုတ်ငါဘုရားရဲ့တရားတော်တွေကိုသာသနာတော်နဲ့ကြုံဖို့ဆိုတာလည်းရာခဲခြင်းလေးမျိုးရှိနေအဲ့ကြောင့်မလို့မမေးမလျောက်မပေါ်မဆာပဲတရားဘုရားဘုရားနေပြီးတော့တရားနာပိဋကတ်ကြီးဟောတာပေါ့တရားတွေပါကြီးကျူစာအထုပ်ပေါ်မှာတို့ဟာရာခဲခြင်း၄မျိုးကိုအခုမှတို့ရတယ်အခုလူဖြစ်ကိုလည်းရတယ်အသက်ထင်ရှားလည်းရှိတယ်ဟောသူတော်ကောင်းတရားတွေလည်းနာကြရတယ်ဘုရားသာသနာတော်လည်းကျုံနေရဆိုတော့ကိုက၄မျိုးလုံးကိုဘုရားရာခဲပါတယ်ဆိုတော့ရာခဲခြင်း၄မျိုးကိုခုကခုရနေတာလေအခုရနေတဲ့အခါကျတော့ကိုသွားခြင်းတဲ့နေရာကိုသွားလို့ရတယ်လူပြီးသွားကြလားနှစ်ပြီးသွားကြလားဓမ္မပြီးသွားကြလားနိဗ္ဗာန်သွားကြလားကြိတ်ကြံမယ်ဆိုရင်ကြိတ်ကြံလို့ရတဲ့အနေအထားမျိုးရှိတယ်။ကိုကမလုပ်လို့မရတော့တာတမျိုးပေါ့။ကြိတ်ကြံမယ်အခွင့်အခါခင်ကာလာကြီးနဲ့ကိုကကြုံကြိုက်တာခွင့်ရင်းရ။အားကြောင့်မလို့မဲ့တော်ဗျာဒီလိုမိမိရောရောမနေကြနဲ့မိမိရောရောမနေကြနဲ့လူဘဝလူဖြစ်သူကအဲ့လိုမျိုးရခဲ့တယ်ရခဲ့တဲ့လူဘဝသာသနာတော်နဲ့ကြုံကြိုက်တဲ့ခါမှာပယ်လေးပါးလွတ်အောင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကြိုးစားအထောက်ကြာဆိုပြီးတော့မဲ့တော်ဗျာအများအားကြီးပြေးတာ။ဒါမဲ့တော်ဗျာဘုဒ္ဓဘာသာဒုလဘောလောကတိမေမနုဿတဘာဝဒုလဘောဒုလဘောတတ္ထာတမတ္တိပပိသိတဘာဝဒုလဘောတတ္ထမတဝနံဒုလဘာအေဝေါဒီဝတိသူတိဩဝရတိသူတော်မြတ်စွာဘုရားဆုံးခံပြန်လာလို့ရှိရ6ရည်စည်းတဲ့တရားမှာ6ရည်စည်းအဲ့ဒါပဲဟောတာအပ္ပါဒိနာတမ္ပါဒိကဒီလိုနဲ့ဓမ္မတရားတွေကပျက်စီးရတဲ့သဘောရှိရနော်အသက်ဆိုတာမတည်မြဲဘူးယုတ်တရားနံတရားတွေပျက်စီးရတဲ့သဘောရှိတယ်ဘယ်လိုယုတ်တရားနံတရားတွေမပျက်စီးရဲ့နေပါဦးမျက်မှောက်ပြန်အောင်ကြိုးစားကြဟာဆိုပြီးနေတိုင်းနေတိုင်းရန်ဒီတော့အော်ရပြည့်ဆုံးမှာဒါဘလောက်ကြီးကြီးလို့ဆုံးမှာလဲဆိုတာဒါဘုဒ္ဓဘောပေါ့အဲ့တော့ဒီမှာရှိတဲ့တရားနာပြည့်တဲ့ပေါ့သူတော်ကောင်းမှုလည်းပဲကိုယ်ကရာခဲခြင်းလေးမျိုးကြုံကြိုက်နေပြီအဲ့တော့လူဘဝလူဌာနကြီးမှာဘာနဲ့လူဘဝလူဌာနကြီးဆိုတော့ဘာနဲ့တူလဲဆိုဟိုသင်္ဘောစိတ်ကနဲ့တူတာစိတ်ကကြီးကတခုရှိပြီဆိုရင်ကိုယ်သွားလူဟာရက်ကိုသွားနိုင်တယ်လို့ပဲလူဘဝလူဌာနကိုရောက်တဲ့ခါကျတော့လူပြီးသွားခြင်းလားပြန်လာခြင်းလားနှက်ပြီးသွားခြင်းလားဗမပြီးသွားခြင်းလားနေပိုင်သွားခြင်းလားဒီစိတ်တိုင်းနဲ့အတူတူပဲတဲ့ဘုရားဟောတာ။အဲကြောင့်မလို့သာသနာဆိုတာကြုံကြိုက်ဖို့ဟာခရင်နေ။သာသနာကြုံကြိုက်တဲ့အခါကျလည်းသူတော်ကောင်းတရားတွေကိုနားကြားဖို့ခရင်နေ။ဟောသူတော်ကောင်းတရားတွေနားကြားပြီလို့ရှိရင်လည်းကြင်ကြံပွားများအားထုတ်ဖို့ပို့ပို့ပြီးတော့ခရင်သွားတယ်။နော်
အခုမြန်မာခေတ်မှာကြည့်ဗလားတရားနာတဲ့ပုဂ္ဂိုလ်ကနည်းသေးတယ်တရားအားထုတ်တဲ့ပုဂ္ဂိုလ်ကတရားနာတဲ့ပုဂ္ဂိုလ်ကနည်းသေးတယ်ဟောတရားအားထုတ်တဲ့ကိစ္စနဲ့တရားနာတဲ့ပုဂ္ဂိုလ်စီရရှိတရားနာတဲ့ပုဂ္ဂိုလ်ကများတယ်တရားထုတ်တဲ့ပုဂ္ဂိုလ်ကနည်းတယ်အဲ့ဒါမို့လို့ဘယ်လိုပဲဖြစ်ဖြစ်ဒီသူတော်ကောင်းတရားတွေကိုကျင့်ကြံပြောင်းမှုပွားများအားထုတ်ခွင့်ရတယ်ဆိုတာအတိတ်ဘဝပါရမီရောယခုပစ္စုပန်ဘဝမှာကိုစီးပူလေ့လာထားတဲ့ပါရမီတွေရောက်မော်အခုတရားတွေကျင့်ကြံပွားများအားထုတ်ခွင့်ရတယ်ဒီဆိုတော့လူဘဝရတော့ရောက်ခဲ့မှာအပယ်ပြန်သွားဖို့တော့မစဉ်းစားနဲ့မိသားစုကိစ္စတွေဒီပဲအချိန်မကုန်နဲ့မိသားစုကိစ္စလေးလုံးကိုတယောက်ထိသွားမယ်ခရီးသွားလေပြင်းစင်အဲ့ဒါကြောင့်မလို့လူဘဝရတော့ရောက်ခဲ့မှာလူပြန်ဖြစ်ရင်တော့တော်သေးတာပေါ့နတ်ပြန်ဖြစ်ရင်တော်သေးတာပေါ့ဗမာဖြစ်ရင်တော်သေးတာပေါ့လူလည်းမဖြစ်ဗမာလည်းမဖြစ်ငရေတိတ်တာပြိတ္တာသူကဲဆိုတဲ့အပယ်လေးပါးကိုရောက်သွားပြီဆိုရင်တော့လူဖြစ်ရှုံးပြီနောက်တစ်ခါလူပြန်ပြုတ်ဖို့ကတော့ခုနကဟောထားတဲ့တိုင်းပဲလက်ရဲလက်ခေါင်းနဲ့တဘိုးတော့ကတော့စွန့်မိစွန့်လူ့ဘဝပြောင်းလို့ဆိုတယ်အပင်ငရေရောက်ပြီဆိုရင်ဆင်းရဲဒုက္ခတွေဒီပဲခံစားနေရတာဟောတိရစ္ဆာန်ဖြစ်ရယ်သူများစားခံရမယ်သူများအငြင်းစေခံရမယ်နော်ဇေတိယတွေ့ရတယ်ဖြစ်ရယ်အငန်းငါပြည့်ပြည့်နဲ့နေတာမိထံကြောက်ပြီးစားစရာရှိတယ်ဒုက္ခဒုက္ခတွေကျုပ်ပြီးတော့အငြင်းနဲ့ဆာလောင်မှုတိတ်ပြီးတော့ဆင်းရဲဒုက္ခခံရနေရအဲ့တော့ဒီလိုဘဝမျိုးဒီမှလည်းမရောက်ချင်ပါဘူးမရောက်ချင်ဘူးဆိုရင်မရောက်ချင်ဘူးမရောက်ချင်ဘူးလို့ပြောနေရင်မရဘူးမရောက်အောင်ဒါနတိလာတမထာဥပဒနာတရားတွေကိုစဉ်းစားပေါ်များအထောက်အပံ့ပေးတယ်အဲ့ဒါမှပါပြောရယ်အပေလေးပါလွတ်ပြီးတော့သာသနာတော်နဲ့ကြုံကြိုက်ကြုံတတ်တယ်လူပြည်သူနတ်တယ်အရာလေးကိုနှလုံးသွင်းပြီးတော့အခုတရားကျင့်ကြတဲ့ယောဂီပေါင်းသူတော်တွေလည်းကိုယ့်ရဲ့မှတ်တမ်းဖြစ်တဲ့ဟုတ်လားဒီနည်းငါတင်ပါစီလေးနဲ့ဒီမေလူတဘောနန္တဘောနေတတဘောဒုက္ခတဘောနတ်တဘောဒီဘောကိုညံတောက်ဝင်အောင်အခုပုံပုံပြန်ကြွားတော့လေကိုယ့်အကိုကျင့်ဖို့တရားကိုယ်စီပေးထားပြီးတော့ပဲကိုယ့်အကိုဆက်ကြည့်ရကိုယ်လွတ်ခြင်းကိုယ့်အကိုကြည့်ရဟာကိုယ်ကျင့်ပြီးတော့ကိုယ်သိပြီဆိုလို့ရှိရင်လေအချာတော့တရားမသိတဲ့ဓမ္မမိတ်ဆွေတွေကိုဖြန့်ဝေဖို့ရတယ်ကိုတောင်တခုပဲနော်အဲ့ဒါအဲ့ဒါသာသနာပြုခြင်းတစ်မျိုးပဲသာသနာပြုရဲဆိုတာဘုန်းကြီးတွေမှာပြုရဘူးလူပုဂ္ဂိုလ်တွေလည်းပြုလို့ရဘယ်လိုဟာမျိုးကိုသာသနာပြုတာလဲခေါ်တာအစာအုပ်တွေအစာလူကအာစာအုပ်တွေလူကဆုံးနေလူကအဲ့ဒါသာသနာပြုတာမျိုးအထောက်ပံ့နေရှိတယ်သာသနာပြုတာဆိုပါလေဘုရားတရားတော်တွေရောအာလုံးသောတတ္တဝါတွေရဲ့တန်တန်ကိုရောက်အောင်ကိရောက်နှလုံးသားမှာဘုရားတည်အောင်လုတ်ပေးနိုင်တာသာသနာတည်တာပဲဒါတော့လူဖြစ်ဖြစ်ပုံကြီးဖြစ်ဖြစ်လုတ်တဲ့ပုဂ္ဂိုလ်ဒါသာသနာပြုပုဂ္ဂိုလ်ပဲเนาะငါတို့ကလူပုဂ္ဂိုလ်တွေဖြစ်လို့သာသနာမပြုနိုင်ဘူးလို့မထင်နဲ့ငါတို့လည်းပြုနိုင်တာပဲငါတို့သိတဲ့တရားတွေကိုသူများသိအောင်သူများရင်ထဲနှလုံးသားထဲရောက်အောင်အာတရားဓမ္မတွေဖြန့်ချီခြင်းအစာဥစာပိတွေဖြန့်ချီခြင်းလုပ်မယ်ဆိုရင်ဒီတရားလေးတွေနာဒီတရားလေးတွေဖတ်ပြီးတော့သူရင်ထဲမှာနှလုံးသားထဲမှာတရားလေးတွေသိမ့်ပါဆိုတဲ့ဒါသာသနာပြုတာခေါ်တာပါပဲဒါကြောင့်မလို့လူဖြစ်စီညာဖြစ်စီသာသနာပြုတယ်ဆိုတာအင်းဒီအုံပြုမာတာသာသနာပြုခြင်းပဲအခြားဥစ္စာတွေလုပ်တယ်ဆိုတာသာသနာအထောက်ပံ့နေပဲဖြစ်တာသာသနာပြုတာမမီရေဘူးအားရမလို့ကိုယ်တန်တာမှာလည်းတရားရှိအောင်ကြိုးစားတရားမရှိသေးတဲ့ပုဂ္ဂိုလ်တွေလည်းတရားရှိနေအောင်ကိုယ်ကဖြန့်ဝေပေးနေအောင်ကြိုးစားကြည့်အဖြစ်ဟုတ်လားအပင်ငရေရလောက်အောင်ဒီလိုကဒီတစ်ခါနာသာသနာနဲ့ကြုံခိုက်ငါတို့ကြိုးစားအားထုတ်မယ်တတန်တူတူလေးမှာငါတို့မိမိရောရောပေါ်ပေါ်ဆဆနေလို့တော့မဖြစ်ဘူးမိသားစုကိစ္စ၊မိသားရဲ့ကိစ္စ၊ဇီဝရဲ့ကိစ္စ၊ဇီဝရဲ့ကိစ္စနေနေပဲအချိန်ကုန်လို့တော့မဖြစ်သေးဘူး။ဒီမိသားစုကိစ္စတွေဆိုတော့ဘုံကိစ္စတွေဖြစ်တယ်။အကုန်လုံးဝိုင်းရှာအကုန်လုံးစား။သိပြီးရခါတော့သိတော့မယ်ဆိုတော့သိပြီးတော့ပါလေ။ကိုတယောက်ထဲသွားမယ်ဆိုရင်ဘယ်မိသားစုမှမလိုက်၊ဘယ်မိမိမှမလိုက်၊ဘယ်လင်မယားမှမလိုက်။ကိုသွားကိုဖြစ်ကိုခါ။ကိုတယောက်ထဲသွားမယ်ခရီးကိုလည်းပြင်ဆင်ခြင်းအားဖြင့်ဒီဟာရှိတဲ့ယောဂီတွေမမေ့လျော့မပေါ်မစားလို့လည်းအမှားတွေကတမ္မာဒေထအပင်ငရေကလွတ်အောင်၊ယုံမှန်နံပါတ်တိအောင်၊ဉာဏ်ဖြစ်အောင်ကျင့်ကြံပွားများအားထုတ်နေရပါစေ။အာသီတ။အာသီတ။